ပြီးခဲ့တဲ့ဇန်နဝါရီလကစပြီးတော့တရုတ်နိုင်ငံဝမ်မြို့မှာကိုရိုနာဗိုင်းရပ်ပိုကူးစက်ပြန့်နှံ့မှုဟာတစ်ကမ္ဘာလုံးအတိုင်းအတာအနေနဲ့ကူးစက်ပြန့်နှံ့မှုတစ်ရှိန်ထိုးမြှင့်ဆန်နေပါလေ။ တရုတ်နိုင်ငံဝမ်မြို့မှာရှောက်ရှိနေတဲ့မြန်မာကျောင်းသူကျောင်းသားတွေကလည်းဝူဟန်မြို့မှာဆက်လက်နေထိုင်ဖို့စိုးရိမ်မှုတွေရှိခဲ့တာပါ။မြန်မာနိုင်ငံသူနိုင်ငံသားတွေကလည်းသူတို့ရဲ့နေရေးထိုင်ရေးစားရေးတောက်ရေးအတွက်စိတ်ပူပန်နေကြပါပြီ။တစ်ချိန်တည်းမှာပဲမြန်မာအစိုးရကတရုတ်အစိုးရရဲ့ခွင့်ပြုချက်နဲ့မြန်မာကျောင်းသူကျောင်းသားတွေကိုပြန်ခေါ်နိုင်ဖို့ချိန်ဆက်ကြိုးပမ်းခဲ့ပါတယ်။အခ
ဒီစာကိုမအိမြတ်သူရဲ့ကွန်ပျူတာနဲ့ဆက်နွှဲခြင်းရဲ့ပေးသက်တဲ့သိရှိနိုင်စေဖို့ပြန်လည်ဝင်ငါဖော်ပြပေးလိုက်ပါတယ်။ အချိန်တွေကတော့အလုံးသိပြီးကြပါပါအစကနေပြောတော့ပါဘူးအခုခန်းစားချက်ကိုပြောရရင်ဟိုကိုပြန်သွားချင်တော့ဘူးတက်ဂရိုတွေတက်တော့ကကြောင်းပိတ်လို့အိမ်ပြန်ရင်ကြောင်းပြန်သွားချင်တာမျိုးပေါ့ဖြစ်ကစားကချက်ချခဲ့တယ်တုံ့လုပ်ခဲ့တယ်တေးမှာကြောက်လို့မဟုတ်ဘူးဒါပေမဲ့တေးမှာကြောက်လို့ဆိုအောင်တော့မီဒီယာထက်ကစကားလုံးတွေပို့စ်တွေကဖော်မဲ့စေခဲ့တယ်နာကျင်စေခဲ့တယ်တကယ်တော့ကိုကဖေးမမှုကိုမျှော
အန်ကိုကြိတ်ဖြစ်သမျှအကြောင်းအကောင်းလို့တွေးအားလုံးဟာကောင်းမှုဖြစ်လာတာလို့ခံယူပြီးတော့အားပြတ်ထုတ်ခဲ့တယ်နောက်ဆုံးတော့ပြည်သူတွေတာဝန်ရှိလူကြီးတွေကကျမတို့ကိုစူတောင်းပေးကြတယ်မေတ္တာပို့ပေးကြတယ်ပြန်ခေါ်ဖို့ကြိုးစားကြတယ်ပြန်ခေါ်မယ်ပြန်ခေါ်ဖို့စီစဉ်နေတယ်အဲ့ဒီသတင်းကြားရုံနဲ့အားတွေတက်တက်တီတွေပြန်ရှိဘယ်လောက်ထိကျမတို့တွေတက်တီတွေရှိခဲ့ကြလဲခွန်အားတွေရှိခဲ
ဆိုတာပြလိုက်တာပဲအတူတူရွှေ့ရင်ရွှေ့တယ်ဆိုတာပြလိုက်တာပဲပြည်သူတွေရဲ့ကြိုးစုံမှုအစိုးရရဲ့နိုင်ငံသားတွေအပေါ်တာဝန်ကျေမှုတွေနဲ့ပေါင်းပြီးတွန်းလိုက်တာရွှေ့သွားတယ်အများကြီးရွှေ့သွားတယ်ကမ္ဘာနဲ့ချီပြီးရွှေ့သွားတယ်ပြလာရမယ့်နေ့မှာအဆောင်ကထွက်တော့ဝိုင်းကြည့်ကြတယ် Congratulation တွေလောက်ကြတယ်ကျေးဇူးလို့ပြန်ပြောရတာဒီတစ်ခါအရသာရှိဆုံးပဲမပြန်ရတဲ့သူတွေအတွက်တော့စိတ်မကောင်းပါနဲ့သူတို့တွေရှေ့မှာခေါင်းကိုမော့ရှင်ကိုကော့ပြီးတော့အထုပ်ကိုဆွဲပြီးထွက်လာခဲ့တယ်ငါတက်ကနေအောက်ကိုဘယ်လိုရောက်လို့ရောက်သွားမှမသိနိုင်ဘူး ဟူဟယ်လေးစိတ်မှာစစ်စရာရှိတာတွေစစ်ပြီးထွက်လာတော့တရုတ်ဆန်တော်ချိန်မနက်တနာရီခွဲနေပါပေါ့လေရင်ထဲဝင်ပို့သွားတော့လေရင်မူးကြီးတွေကလေရင်ခေါင်းခန်းထဲကနေလက်ရန်ပြချပါတယ်သူတို့လည်းကိုမြန်မာပြည်သူပြည်သားမောင်နှမတွေကိုလာခေါ်ရတာပြောနေကြတဲ့ပုံစံမျိုးပါပဲကျမတို့ကလည်းလက်ပြန်ရန်ပြရတာကိုမိဘကလာကြို့လို့ပြောရတယ်လို့မျိုးပါပဲ ပြောရဲဆိုတာကလေအပျော်ဆုံးပဲအပေါ့ပါဆုံးခြေလန်းတွေနဲ့လင်းရင်ပေါ်တက်ရတာအရသာရှိလိုက်တာလင်းရင်ကိုလည်းစစ်ဖြစ်အောင်သတ်မှတ်နေရာမှာထိုင်ရပြီးတော့ကျန်တဲ့ထိုင်ကုန်တွေကိုလည်းခုံတွေဖြုတ်ထားပြီးတော့ပလတ်စတစ်အုပ်ပြီးကျုပ်ချီထားတယ်အိမ်သာကိုလည်းသတ်မှတ်ထားတဲ့နေရာမှာပဲသုံးဖို့လမ်းညွှန်ထားတယ် volunteer တွေလည်းဝတ်စုံအပြည့်နဲ့မနက်၄နာရီနဲ့၅မိနစ်မှာမန္တလေးလေးစိတ်ကိုစိုက်တယ် ကန်တော်နဒီဆေးရုံသွားဖို့တက်ဆိုင်ရာကားတွေပေါ်တက်ပြီးထွက်လာတော့9နာရီထိုးကနေပြီးဆေးရုံကို6နာရီကျော်မှရောက်ပြီးတော့ဆေးရုံအဆောင်ထဲမဝင်ခင်မှာအပူချိန်စစ်တယ်အခန်းထဲရောက်တော့တွေ့ပြီးစေတနာတွေကျမတို့အစိုးရရဲ့နိုင်ငံသားတွေအပေါ်ထားတဲ့စေတနာတွေပြည်သူတွေရဲ့ကမ်းတဲ့လက်တွေအိုးထီတယ်အရှိုက်ကိုထီတယ်မျက်ရည်တော်ဝဲရပါတယ်မြန်မာပြည်စီရဲ့ဘာတွေတွေ့လဲသိလား ဂရေမော်မှာအသက်ခင်တာတဲ့အိရာအဆောက်အထုတပတ်နဲ့ထဲစားစရာအစုံပကန်းစွန်းဓာဘူးရေသက်ပေါ်ကာရီဆက်အချိုရီအစုံစုံပါပဲလိုအပ်တာတွေကိုမိုက်နဲ့လမ်းညွှန်ပြီးမနှက်စာကိုနန်းကြီးတုတ်ကျွေးပါတယ်အိုးအပျော်ဆုံးပဲနန်းကြီးတုတ်စားရလို့ရေးရရင်ကုန်နိုင်ပွဲမရှိပါဘူးလာရောက်ခေါ်ယူပေးပါတော့နိုင်ငံတော်ပိုင်မြန်မာ National Airlines နဲ့ Volunteer တွေအစစရာရာပံ့ပိုးပေးကြတဲ့နိုင်ငံသူနိုင်ငံသားတွေစီစဉ်ဆောင်ရွက်ပေးတဲ့အကြီးအကဲတွေအားလုံးကိုကျေးဇူးတင်ပါတယ်ရှင် Facebook ကနေဖြစ်စေ Messenger ကနေဖြစ်စေဖုန်းနဲ့ဖြစ်စေဆူတောင်းပေးကူညီပေးကြတဲ့သူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ထိုက်သူအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်ပြန်ရောက်ရောက်ချင်းမိသားစုနဲ့ဆက်သွယ်လို့ရအောင် MPT ကိုလည်းကျေးဇူးတင်ပါတယ်စကားမဆန် MPT ဖုန်းနံပါတ်လေးတွေကလှတယ်အပူလေးတွေအခုတော့ MPT Wi-Fi free နဲ့ post တင်နေတာအခုတော့မြန်မာပြည်စီကကြွေးတဲ့မေတ္တာစာတွေစပြီး Quarantine 14ရက်ကိုပျော်ရွှင်ကြမ်းမှာစွာနေနေပါတယ်ချစ်ရပါတယ်မြန်မာပြည်စီရဲ့